တရင်းနိုင်ငံဒေသကြီးတွင်းမှာရှိတဲ့ကံဝေး၅ဖမ်းလှေများနဲ့၅သက်လှေအားလုံးမှာတရားမဝင်၅ဖမ်းမှုတည်ဆောက်မှုစတာတွေကိုစောင့်ကြည့်ထိန်းချုပ်နိုင်ပေ VMS စနစ်တက်ဆင်ပြီးပြီဖြစ်ပြီးစောင့်ကြည့်မှုများပြုလုပ်နေပြီဖြစ်တယ်လို့တရင်းနိုင်ငံဒေသကြီး၅ဖမ်းလုပ်ငန်းဦးစီးမှုဦးတန်ကြောင်းကပြောပါရယ်၅ဖမ်းလှေကြီးများနဲ့၅သက်လှေများမှာ VMS တက်ဆင်ရန်ကုမ္ပဏီများကိုတင်တာပေးခဲ့ပြီး2019ခုနှစ်အောက်တိုဘာလမှာပြီးသက်တက်ဆင်ရန်ညွှန်ကြားခဲ့ပေမဲ့ကြံ့ကြာမှုများရှိခဲ့ပြီးယခုချိန်မှာတော့အားလုံးတက်ဆင်ပြီးပြီဖြစ်ပြီးဘဲမြို့မှာစောင့်ကြည့်ရေးစင်တာထားရှိစောင့်ကြည့်မှုများပြုလုပ်နေပြီဖြစ်တယ်လို့သိရပါတယ်။ဟိုကံဝေးငါးဖမ်းရေရင်နေအားလုံးရောငါးသက်ရေရင်နေအားလုံးရောကျွန်တော်တို့ VMS စနစ်ကျွန်တော်တို့ဟိုသွားပါတယ်။ဒါသွားတာလဲဒါနိုင်ငံတော်ရဲ့အကူအညီတွေနောက်ပညာရှင်တွေရဲ့အကူအညီတွေလည်းပါတာပေါ့နော်။အဲ့တော့အဲ့အရာတွေနဲ့ကျွန်တော်တို့တက်နေပါတယ်။အတက်တာကျွန်တော်တို့တနင်္သာရီတိုင်းမှာတော့ရေရင်စီပေါင်းထောင်ဟိုနယ်လေးရကျော်တော့ကျွန်တော်တို့ဒါပေါ့လေဒေသခံကန်းဝေးလို့ခေါ်တဲ့ဟာပေါ့အဲ့ဒါရောကြောင့်ကျွန်တော်တို့တခါပြည်တော်စုလိုင်စင်ကြီးရောအားလုံးဟိုတက်ဆင်ပြီးပါပြီဒီကန်းဝေးငါဖမ်းသိမ်းဖို့တွေအားလုံးဟာမိမိတို့ဥပဒေအရခွင့်ပြုထားတဲ့ငါဖမ်းရရင်မှာဖမ်းဆီးနေတာလားဒါမှမဟုတ်ရင်ဥပဒေဖောက်ဖျက်ကျူးလွန်နေတာလားဆိုတာကိုကျွန်တော်တို့ဒါရုံးပုံကနေပြီးတော့ကြည့်ပြီးတော့မှဒါကျွန်တော်တို့ control လုပ်နိုင်မှာဖြစ်ပါတယ်အဲ့ဒီအခါမှာဟလာဘယ်ရရင်ဘယ်သူပိုင်နဲ့ရရင်သူကတော့ဘယ်နေ့ဘယ်နေ့ဘယ်အချိန်မှာဟာကျွန်တော်ကန်းဒီရေပြင်ကိုဝင်တယ်ဒါမှမဟုတ်လို့ရှိရင်မြန်မာရေပြင်ကနေထွက်ပြီးတော့ဟာလားတခြားကိုပေါ့လေတရားမဝင်ငါဖမ်းဆီးမှုတရားမဝင်တယ်ယူပို့ဆောင်မှုတွေလုပ်နေသလားဆိုတာကိုဒါကျွန်တော်တို့ဟိုသိရှိမှာဖြစ်ပါတယ်အဲသိရှိတဲ့အခါမှာကျွန်တော်တို့ဒီတနင်္သာရီတိုင်းနေမဟုတ်ပါဘူးဒါရုံးချုပ်မှာရှိတဲ့ control ကလည်းလှမ်းပြီးတော့စောင့်ချက်ကြည့်ရှုနေနိုင်မှာဖြစ်ပါတယ်ငါတဲ့ရေရင်နေဆိုရင်လည်းပဲဒါဘယ်နေ့ရနေပြီးတော့ဘယ်စိတ်ကန်းရနေပြီးတော့မှထွက်ခွာသွားတယ်ငါကုန်ချိန်ဘယ်လောက်နဲ့သူဒီတတ်မှတ်ထားတဲ့ check point တွေကိုဝင်သွားမသွားဒီ VMS control center ကနေကြည့်ရှုနိုင်မှာဖြစ်ပါတယ်ကြည့်ရှုပြီးတော့သူကဟာလာဟိုဥပဒေနဲ့အညီခွင့်ပြုထားတဲ့လမ်းကြောင်းအတိုင်းဥပဒေနဲ့အညီဒီကျွန်တော်တို့ဖွဲ့စည်းထားတဲ့စိတ်ဆေးရေး check point တွေမှာဝင်ရောက်စိတ်ဆေးခံပြီးတော့တတ်မှတ်တဲ့ဟာလာစိတ်ကန်းကိုထွက်ခွာသွားခြင်းရှိမရှိဟုတ်တယ်ဒါကျွန်တော်တို့ဟိုစနစ်တကျစိတ်ဆေးနိုင်မှာဖြစ်ပါတယ်ဒီလိုစိတ်ဆေးနိုင်ခြင်းအပြင်ဒါကျွန်တော်တို့ဒီတရားမဝင်ငါဖမ်းဆီးမှုတရားမဝင်ငါသိပို့ဆောင်မှုတွေကိုဒါကျွန်တော်တို့ဟိုကာကွယ်ထိန်းသိမ်းနိုင်မှာဖြစ်ပါတယ်ခရိုင်အစင်းကွန်ထရိုးဟိုစင်တာတော့မဟုတ်ပါဘူးတကယ်တော့ဒါတနင်္သာရီတိုင်းဒေသကြီးကွန်ထရိုးစင်တာပါတိုးတက်လဲဒါကျွန်တော်တို့ကဒီစင်တာကိုတော့ကျွန်တော်တို့ဖိတ်မှာအခြေပြုပြီးတော့ထားပါတယ်ငါဖမ်းလေများကိုစောင့်ကြည့်ရန်ငါလုပ်ငန်းဦးစီးဌာနမှဝန်ထမ်းတို့ကိုတင်နန်းပေးထားပြီးဖြစ်ကလက်ရှိအနေအထားမှာဘိတ်ခရိုင်ငါလုပ်ငန်းဦးစီးဌာနရုံးမှာယာယီစောင့်ကြည့်စကန်ထားရှိလုံဆောင်နေတာဖြစ်တယ်လို့သိရပါတယ်။ VMS စောင့်ကြည့်ထိန်းချုပ်ရေးစင်တာကိုလည်းဘိတ်မြို့မှာဆောက်လုပ်နေပြီဖြစ်ပြီးမကြာမီတည်ထန့်ဆောက်အောင်လည်းစောင့်ကြည့်မှုများပြုလုပ်နိုင်မှာဖြစ်တယ်လို့ဦးတန်ကျောင်းကဆိုပါတယ်။လုပ်ငန်းရှင်တို့ကတော့ VMS စောင့်ကြည့်ကိရိယာတက်ဆင်ပြီးငါဖမ်းလေများပင်လယ်တွင်းသို့ထွက်ရမှာသတ်မှတ်စည်းမျဉ်းတို့ကိုကွဲလွဲမှုများရှိနေတယ်လို့ဆိုပါတယ်။ငါဖမ်းလေများနဲ့ငါသက်လေတို့မှာစက်ပိတ်သွားတာတွေဖြစ်ပေါ်နေတဲ့အရာတာဝန်ရှိသူများနဲ့ပညာရှင်များကချက်ချင်းဖြေရှာကသတိပေးမှုများလုံဆောင်နေရတဲ့အပိုင်းများလည်းရှိနေတယ်လို့သိရပါတယ်။ငါဖမ်းလေကြီးများနဲ့ငါသက်လေးများကိုစောင့်ကြည့်ရမှာတနိုင်ငံလုံးအနေထားမှတွေ့နိုင်ပြီးတနင်္လာတိုင်းဒေသကြီးတွင်းမှာရှိတဲ့သင်္ဘောများရဲ့လှုပ်ရှားမှုများကိုနေပြီးတော့ရခိုင်ရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်များမှာရှိတဲ့စောင့်ကြည့်စင်တာများမှာလည်းစောင့်ကြည့်သိရှိနိုင်တာဖြစ်တယ်လို့သိရပါတယ်